အမေရိကန်နိုင်ငံ Mrs. B. B. နဲ့ရှိပင်လယ်ခွေ့ကန်ယူရန်တခြားမှာလူသားတွေနဲ့အိမ်မွေးတလေးဆန်တွေကိုအနည်းငယ်ပေးနိုင်တဲ့အစိတ်သင့်ရည်ညှိပေးနေကြောင်းကမ်းခြေ20ကျော်ကိုပိတ်ထားရတယ်လို့သိရပါဗျ။တောင်ပိုင်းမျက်စိနဲ့မမြင်နိုင်ပေမဲ့လည်း Mrs. B. B. နဲ့ရဲ့တောင်ပိုင်းပင်လယ်ခွေ့ကန်ယူရန်တခြားကပင်လယ်ကမ်းခြေတွေမှာအဲ့ဒီအစိတ်သင့်ပင်လယ်ရည်ညှိတွေကြောင်းသိတာထင်ရှားတဲ့တယောက်မှုတွေကြုံတွေ့နေရတယ်လို့သိရပါဗျ။ကမ်းခြေမှာလာရောက်ပန်းဖြေသူတွေအနေနဲ့တဲတောင်ပေါ်မှာအနားယူနိုင်ပေမယ့်ရေထဲမစင်းကြဖို့တာဝန်ရှိသူတွေကသတိပေးထားတယ်လို့သိရပါဗျ။ရေထဲဆင်းမယ်ဆိုပါကအဖုပိန်ထွက်တော့မအီမသာဖြစ်တာနဲ့ပြုတ်အန္တရာယ်ဖြစ်ပေါ်နိုင်တယ်လို့အသည်းနဲ့အာယုံကျောစနစ်ကိုပါထိခိုက်နိုင်စေတယ်လို့သိရပါဗျ။အဲ့ဒီအင်းကြီးပင်တွေဟာအိမ်မွေးတိရစ္ဆာန်တွေကိုလည်းအနည်းငယ်ပေးနိုင်တယ်လို့တာဝန်ရှိသူတွေကသတိပေးထားပါဗျ။အများစုကအစိတ်အသင့်စိမ့်ပြရင်းကြီးအဖြစ်ဤညွန်ပြောဆိုကြတဲ့အဲ့ဒီထူးခြားတဲ့အပင်တွေကိုပူနွေးပြီးမြေစီမြင့်နဲ့ကောင်းမွန်တဲ့ရေပြင်တွေမှာပေါက်ဖွားနိုင်တဲ့ဘက်တီးရီးယားတွေနဲ့ဖွဲ့စည်းထားတယ်လို့သိရပါဗျ။မကြသေးခင်ကမိုးရွာသွန်းမှုကြောင့်ပင်လယ်ထဲကိုမြေစီမြင့်နဲ့တွေစီးဝင်ကျဆင်းခဲ့တဲ့အတွက်အဲ့ဒီပင်လယ်ကွေ့မှာမြေစီမြင့်နဲ့စုဖွဲ့မှုပုံမအားကောင်းလာခဲ့တာဖြစ်ပါတယ်။အဲ့ဒီအခြေအနေတွေကြောင့်ဘက်တီးရီးယားတွေပြန့်နှံ့လာခဲ့ပြီးအခြားရေသတ္တဝါတွေအတွက်တော့အောက်ဆီဂျင်ပြက်လက်မှုတွေဖြစ်ပေါ်စေခဲ့တယ်လို့သိရပါတယ်။ဒါအပြင်လူဝီဇီယားနာပြည်နယ်ရှိကမ်းခြေတစ်လျှောက်မှာလည်းအဲ့ဒီရေညှိပင်တွေကြောင့်ငါးဖက်လုပ်ငန်းကိုထိခိုက်နိုင်စေတဲ့အတွက်ပြည်နယ်အစိုးရတာဝန်ရှိသူတွေကဖက်ဒရယ်အစိုးရရဲ့အကူအညီကိုတောင်းခံထားတယ်လို့လည်းသိရပါတယ်။